တန်ပေါက်ကလေးချက်ပါပြီပေါ့နော်မနေ့ကချက်သားနဲ့အာလူမဆလာလေးနဲ့နိုင်ချက်ထားလို့ဒီနေ့ထမင်းညနေစာကိုတန်ပေါက်ချက်လိုက်တယ်ကဲအယောင်လေးတူတူဆက်ရအောင်ထမင်းကိုဖွားဖွားလေးနေပေးလိုက်မယ်ပေါ့နော်အရသာတွေပါအကုန်လုံးကခုနထည့်ပြီးတော့ချက်ပြီးသားဆိုတော့ဘောဘက်လည်းပါပြီးသားအယောင်ဆက်ဖို့ပဲကြံတော့တာပေါ့နော်အများကြီးမချက်ဘူးထမင်းဟင်းကြံရင်မစားချင်ဘူး so let's do some coloring guys so လက်ကိုတော့နည်းနည်းစွန်းသွားပြီဒါ note လေးနဲ့ပေါ့နော် something နည်းနည်းဝေးလိုက်မယ်ပေါ့နော်အဲတော့ hosting လုပ်လို့ရှိရင်တငယ်ချင်းတွေပါလာရဲဆိုရင်ကောင်းကောင်းလေးတကယ်တန်ပေါက်ဖောက်တဲ့နေ့တိုင်းပေါ့နော်ဒီနေ့ကတော့အိမ်မှာကိုယ့်ဘာကိုနှစ်ယောက်တည်းပဲချိန်မှာဆိုတော့ထမင်းကနည်းဖြို့ခြင်းလို့ဖြစ်သွားတယ်ထောပတ်ကြောင့်လည်းဖြစ်နိုင်တယ် Okay, I think it's enough. Maybe this year Christmas. Yo, come on, you done about to me load you like Martin. Okay, I think that's enough. Thank you for watching, guys. Daro Michelle Dine Amawe, Lemiani or Same Dambao by Pipare, Ramania Chatare, Jata Masala, Henline, Jama Pipare. Thank you for watching. See you in next videos. Bye bye.